ကျန်ယူတက်မှာ၆နှစ်မြည့်အတွင်းစစ်ကောင်စီစစ်ကြောင်းကနယ်မြေစိုးမိုးနိုင်မှုကြိုးစားနေတဲ့အတွက်တိုက်ပွဲတွေဖြစ်ပွားနေပြီးလူသားတိုင်းအဖြစ်ဒေသခံပြည်သူ၂၀ကိုဖမ်းဆီးထားတယ်လို့တော်လိုင်းတပ်ပေါင်းစုတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုတော့အောင်ခံပေးပို့ထားပါတယ်ရှင် ကင်းမြူသားစီယုံကင်းရင်တပ်မှာ၆နှစ်မြည့်ဖြစ်တဲ့ကျန်းစစ်ကြီးမြို့နယ်တွင်ကိုစစ်ကောင်စီကစစ်ကြောင်းတို့ဝင်ရောက်လာတဲ့အတွက်နေမြေလူရုံးရိုက်ယူထားတဲ့ကယ်လယ်လေးပူးအောင်တပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတာပါကျွန်တော်စစ်တပ်အနေကစတင်ပြီးမွန်ပြည်နယ်မှုလို့မျိုးဘက်ကနေအင်အားတရာနီးပါးရှိတဲ့စစ်ကောင်စီစစ်ကြောင်းကဘုရားကုန်းငင်းငင်းသာဘက်ကနေဝင်ရောက်ဖို့ကြ
Tare, Pidunia, Gupita Kerepi, Lunas and Ibago, Ludara, and Pazico Santuagare. I am a people, eh? Now we did Yuagan, never created a senior of the Tamilian, or Agolomba, the Yuagan, so Agolona said Joman. Okay, any of them to what Yanni, the 8,000 Chima to Yanni, now tell my city will be found in that. Who are damned to our. No, say to me, I let to see Lamia or she to Lamia, not to push it. I don't know, I know that Triana. He do the other one, a machine in the general. I have a machine, you know, I'm a member again. The getting again, no, I'm a good tool. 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 စစ်ကောင်းစီကနိုင်ညာနဲ့ကြီးတွေနဲ့ပြစ်ခတ်ပြီးစစ်ကြောင်းတော့ဝင်ရောက်ကိုစူးစမ်းနေတဲ့အတွက်တိုက်ပွဲတွေဖြစ်ပွားနေပါတယ်။အဲ့ဒါကတော့ဟိုစားပေါ်တော့စီရရတော့ဟိုဒါဟိုဘယ်မှာကြားတဲ့အခြေအနေရဲ့ဟိုဥဒါပေါ်တော့အရင်ကြီးတဲ့အပိုင်းရဲ့အဲ့လိုတော့ခွဲပြီးပြောပါတော့။ဟိုဒါပေါ်တို့ကြတော့သူက မြောက်ဝီလေးနာမှာလှုပ်ရှားတဲ့ခါကျတော့မြောက်ဝီလေးကစက်ကစက်ဆိုလို့ပြောအရေးကြီးလို့ပြောမှာအားလုံးလို့ဆိုလို့အများအားချင်းချောက်လာတဲ့ခါကျတော့ဘယ်တော့မှဖြစ်မနေတော့သူတို့အဲ့လိုတနေကြီးတော့အမြင်နာတော့ပြစ်နေပါပဲ။ကြည့်မြို့သားစီယုံ၊ဂရဲယုံနယ်မြေအတွင်းတမခုနှစ်ကလွှဲရင်ကျန်တဲ့မြေတွေမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။နှစ်ဖက်တိုက်ပွဲတွေအတွင်းစစ်ကောင်းစီကလည်းကြည်ပင်လေချောင်း
Kunyi Benedict Siga, Tia, Vari, General On Camp, huh?